ကကျွန်တော်မိတ်ဆွေများအားလုံးမင်္ဂလာပါကျွန်တော်ကျော်စင်းဖန်အံ့ရဲ့တနင်္ဂနွေသားသမီးတို့ရဲ့တနှစ်တာဘဝကံကြမ္မာကိုဟောကြားပေးမှာဖြစ်ပါတယ်အဲ့တော့အခုလာမဲ့2023ခုနှစ်တနှစ်တာကာလမှာတွေ့ကြုံရမယ်တနင်္ဂနွေသားသမီးတို့ရဲ့ကံကြမ္မာကိုစတင်ဟောကြားပေးမှာဖြစ်ပါတယ်အဲ့2023တနှစ်တာကံကြမ္မာမှာတနင်္ဂနွေသားသမီးတို့သည်မိသားစုတွေနဲ့ပတ်သက်လို့ရှင်ตาရချမ်းမြေပဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်သွားပါလိမ့်မယ်အလှဲ့အပြောင်းတွေကံကြမ္မာအလှဲ့အပြောင်းတွေကြုံတွေ့ရပါလိမ့်မယ်မိမိကျိုးဆွဲရာသူများကျိုးဆွဲရာမကဘဲနဲ့ကိုယ့်ရဲ့ဘဝမှာကိုယ့်ရဲ့စိတ်တိုင်းကြအသလိုဟာမျိုးတွေဘဝမှာရှင်သန်နိုင်တာရည်တည်နိုင်တာလောက်ကင်နိုင်တာတွေတစ်နှစ်တာမှာကြုံတွေ့ရပါလိမ့်မယ်အဲ့တော့တနင်္ဂနွေသားသမီးတို့သည်2023တနှစ်တာကာလမှာကံကြမ္မာအလှဲ့အပြောင်းတွေနဲ့ကျင်းတွေကိုကြုံတွေ့ရမှာဖြစ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတွေရှောင်းရံရှောင်းရံကတော့တောတောင်နဲ့ပတ်သက်တဲ့နေရာတွေရေချားမြေချားသွားတာတွေအဲ့လိုနေရာမျိုးတွေကိုရှောင်းတင်ပါတယ်ရက်ဝေးမြေချားနဲ့တွဲဖက်ပြီးတော့လောက်ကိုင်းနဲ့အလောက်ကိုင်းလုပ်ငန်းကံကံနေနဲ့ပတ်သက်ပြီးတနင်္ဂနွေသားသမီးတွေလာမဲ့တစ်နှစ်တာမှာသေသေးချာချာစဉ်းစားချင့်ချိန်ဖို့လိုပါတယ်လောဘကြီးပြီးတော့အလုပ်လုပ်တာမျိုးတွေမလုတ်တင်ပါဘူးမဆုံးဖြတ်တင်ပါဘူးကျမ်းမာရေးနဲ့ပတ်သက်လို့ရောကျမ်းမာရေးနဲ့ပတ်သက်လို့ကတော့တနင်္ဂနွေသားသမီးလာမဲ့2023ခုနှစ်မှာအစာအိမ်နဲ့ပတ်သက်တဲ့ယောဂနောက်တစ်ခုကသွေးထွက်အတိုင်းကိုဖြစ်တာနောက်တစ်ခုကအချုပ်အနှောင်ခံရတာအဲ့ဒါလိုဟာမျိုးတွေနဲ့ပတ်သက်ပြီးယုံမြင်ကနာနဲ့ပတ်သက်တဲ့ကိစ္စမျိုးတွေကိုအထူးဂရုစိုက်ရှောင်တင်ပါလေအဲ့ဒါလိုဟာမျိုးဖြစ်မဲ့အန္တရာယ်တွေနဲ့ပတ်သက်လို့ရှိရင်ကိုကဝေဝေးရှောင်တင်ပါတယ်စဉ်းစားချင်းချင်းပြီးတော့မှနေတိုင်းလှုပ်တဲ့၊သွားတဲ့၊ပြောတဲ့၊ဆိုတဲ့အဲ့လိုဟာမျိုးတွေပေါ့နော်အဲ့ဒါအရေးကြီးဆုံးချက်ပါပဲဒါကကျမကြီးနဲ့ပတ်သက်ပြီးအဲ့တော့ပညာရေးနဲ့ပတ်သက်တယ်လို့ရှင်လဲလာမယ့်နှစ်ကတော့တနင်္ဂနွေသားသမီးတွေအဖို့အင်မတန်ထူးခြားတဲ့ပြောင်းလဲမှုတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့တနင်္ဂနွေသားသမီးများပညာရေးနဲ့ပတ်သက်ပြီးလို့ရှင်ပို့ပြီးတော့စိတ်ချမ်းသာစရာတွေကြုံမယ်ပို့ပြီးတော့ကံကောင်းတာတွေနဲ့ကြုံတွေ့ရလိမ့်မယ်ကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေအထမြောက်ပြီးတော့ထူးထူးခြားခြားပြောင်းလဲမှုတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ဒေါသတန်ရန်လိုတန်တွေနဲ့ကိုယ့်ရဲ့အောင်မြင်မှုအတွက်ကိုအဲ့ဓာတွေမပါဘဲနဲ့ပြည်ပြည်လဲလဲချူချူသာသာပြောဆိုဆက်ဆံမယ်ဆိုလို့ရှင်တော့ပညာရေးနဲ့ပတ်သက်ပြီးလို့ရှင်အင်မတန်ကိုကံကောင်းမွန်တော့မှာဖြစ်ပါတယ်အဲ့တော့ချစ်ချင်းမြတ်တာတွေနဲ့ပတ်သက်ပြီးတစ်နှစ်တာကာလမှာဆိုလို့ရှင်တော့လမ်းသွားရင်မမျှော်လင့်မဲ့တွေ့တာအဝေးတနေရာကလူတွေနဲ့မြစ်တာရေးရာတွေနဲ့ပတ်သက်ပြီးစုံစည်းရတာအဲ့တလူဟာမှုတွေဖြစ်တတ်ပါတယ်အဲ့တော့ရင်ရထားနဲ့ပတ်သက်ပြီးတွာလာမှုနဲ့ပတ်သက်လို့ရှင်ရောလာမဲ့တစ်နှစ်တာကာလမှာအဲ့တော့ဘလို့စူးစူးဝါးဝါဘလို့အန္တရာယ်မျိုးမှမကြောက်ပါဘူးအဲ့တော့ငယ်ရွယ်တဲ့သူများဖို့ကတော့စီးနဲ့ကန်းနဲ့ကြာကြာနာနာရင်ရထားကိုအသုံးချတာမျိုးတွေအကြံပေးခြင်းပါတယ်အသက်ကြီးတဲ့သူများဖို့ကတော့ဘာအန္တရာယ်မှမရှိပါဘူးအဲဒီလိုဟာမျိုးလောက်ပဲပြထားပါတယ်နောက်ထပ်လာမဲ့နှစ်လိုဟာမျိုးမှာတနင်္ဂနွေသားသမီးတွေများသောအားဖြင့်ရင်ထဲမှာဘာတွေတွေးတော်ရမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်တွေအထာမမြောက်မှာလမ်းစာပြောင်းမှာစသည့်အပြင်အဲ့ဒါလိုဟာမှုတွေစိုးရင်ပူပန်မှုတွေများတတ်ပါတယ်အဲ့တော့တနင်္ဂနွေသားသမီးတို့ရဲ့မျောလင့်တောင်းတရည်မှန်းချက်ကတော့ဘေးကျက်နေကျက်အကျက်တဲတွေနဲ့လာမဲ့တစ်နှစ်တာမှာလုံးဝမကြုံကျင်ဘူးအခက်ခဲပေါင်းများစွာကနေပြီးတော့ကြော်ပြနိုင်ဖို့အေးချမ်းစွာဘဝမှာနေထိုင်နိုင်ဖို့တွေကိုပဲလာမဲ့နှစ်ဖို့မျောလင့်တောင်းတနေပါတယ်အဲ့တော့လာမယ့်နှစ်မှာတနင်္ဂနွေသားသမီးတွေမမျှော်လင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ငွေကြေးတဲ့ပတ်သက်တဲ့ကိစ္စတွေလွယ်လွယ်ရတဲ့ကိစ္စလွယ်လွယ်ပြီးလိုက်တဲ့ကိစ္စတွေကြောင့်စိတ်ညစ်စရာတွေကြုံတွေ့ရတာမျိုးတွေဖြစ်ပေါ်တတ်ပါတယ်။ဒါကမမျှော်လင့်မဲ့တနင်္ဂနွေသားသမီးတွေလာမယ့်နှစ်မှာကြုံတွေ့ရမယ်ကံကြမ္မာပါပဲ။စိတ်ညစ်စရာတွေလာမယ့်နှစ်မှာဘာတွေကြုံမလဲ။မိသားစုတွေနဲ့ပတ်သက်လို့ရှင်တဝဲတပြားတွေဖြစ်တဲ့ကိစ္စဆွေမျိုးသားချင်းညီကိုမောင်နှမတွေကိုငဲ့ညာရတဲ့ကိစ္စတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တဲ့ကိုကို၌ကောင်းစားပြီးတော့ကြံတဲ့လူတွေဒုက္ခရောက်တဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်ပါလေ။ဒါကတနင်္ဂနွေသားသမီးမျိုးတို့ဖို့ပေါ့နော်။အဲ့တော့အိမ်အောင်ရှင်တနင်္ဂနွေသားသမီးတွေလာမယ့်နှစ်တစ်နှစ်တာမှာဘာလို့ဟာမျိုးတွေကြုံတွေ့ရမလဲဆိုလို့ရှင်တော့အိမ်အောင်ရေးမှာတကြက်ကြက်ဖြစ်တတ်ပါလေ။အဲ့တော့အဆင်မပြေမှုတွေကြုံတွေ့ရတတ်တဲ့ဘေးကပတ်ဝန်းကျင်ကလူတွေသွေးထိုးစကားကြောင့်နားယောင်ပြီးတော့အိမ်အောင်ရေးမှာအဆင်မပြေမှုတွေကြုံတွေ့ရတတ်ပါလေ။လာမယ့်တစ်နှစ်တာကာလမှာတနင်္ဂနွေသားသမီးတွေအញ្ញကဲ့ဒီအလုံးပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့နိုင်ငံခြားသွားတဲ့လူတွေရဲ့ passport နံပါတ်ပေါ့နော်အဲ့လိုဟာမျိုးတွေကနံပါတ်ကလေးတွေရနေပြီးတော့ကိုယ်အထောက်အကူပြူတာမျိုးအဲ့လိုဟာမျိုးတွေဂျုံတွေ့ရ
ဲ့တော့နိုင်ငံရဲ့ခြားသွားတဲ့လူတွေကိုအဝေးတနေရာသွားတဲ့လူနိုင်ငံရဲ့ခြားသွားတဲ့လူတွေကိုခရီးစေးလှူပေးတာမျိုးတက်နေသမျှပံ့ပိုးကူညီပေးတာမျိုးတွေလုပ်လိုက်မယ်ဆိုလို့ရှင်တော့လာမယ့်နှစ်တစ်နှစ်တာမှာတနင်္လာရီသားသမီးတွေကံညှန့်ခိုက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်အဲ့တော့လာမယ့်တစ်နှစ်တာမှာထီဝါသနာပါလို့ထီထိုးခြင်းတဲ့သူတွေကတော့ခရီးသွားမဲ့သူရဲ့ယထာလက်မှတ်ကားလက်မှတ်အဲ့ဒါလိုဟာမှုမှာနံပါတ်တွေရှိတယ်အဲ့ဒီနံပါတ်တွေကကိုယ့်ကိုအကျိုးပြုပါလိမ့်မယ်နိုင်ငံရဲ့ခြားသွားတဲ့သူတွေစီမှာလည်းဒါကိုလုပ်လို့ရတယ်ပေါ့နော်အဲ့တော့ဗီဇာနံပါတ်တို့နောက်ပြီးလေရင်နံပါတ်တို့လေရင်လက်မှတ်တို့အဲ့ဒါလိုဟာမှုတွေမှာကဏ္ဍတွေရှိပါတယ်အဲ့ဒီကဏ္ဍတွေကိုအတိတ်ကောက်ချင်းအားဖြင့်လာမယ့်တစ်နှစ်တာမှာကံပွင့်စံပွင့်လက်ပွင့်ပါလိမ့်မယ်ဗျာကဲအခုဆက်လက်ပြီးတော့တနင်္လာသားသမီးတို့အတွက်တစ်နှစ်တာကံကြမ္မာတနင်္လာသားသမီးတို့သည်လာမယ့်2023တနှစ်တာကာလမှာစုံဖြတ်ရန်ကြက်တဲ့နှစ်ခုနဲ့ရင်ဆိုင်ရတာစာချုပ်စာတမ်းစာရွက်စာတမ်းနဲ့ပတ်သက်ပြီးစိတ်ညစ်စရာကြုံရတာအဲ့ဒါလိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့ချက်ချင်းမြတ်တာနေနဲ့ပတ်သက်လို့ရှင်လဲအထီးကျန်မှုတွေကြုံတွေ့ရတာမျိုးတွေကြုံတွေ့ရတတ်ပါတယ်လုပ်ငန်းကိန်းငွေငွေကြေးနဲ့ပတ်သက်လို့ရှင်လဲအကျက်တဲတွေလာမယ့်နှစ်မှာဖြစ်ပေါ်လာတတ်တယ်အဲ့တော့လာမယ့်နှစ်လို့နှစ်မျိုးမှာတနင်္လာသားသမီးတွေရဲ့ရင်ထဲမှာငါဘလို့ဖြေလျောင်လို့ရင်ကောင်းမလဲဆိုပြီးတော့တွေးရင်းနဲ့အချိန်ကုန်တာမျိုးတွေဖြစ်တတ်တယ်အဲ့တော့ပေါ်တဲ့နေရာနဲ့စပြီးတော့လှုပ်စေခြင်းပါတယ်အဲ့တော့လာမယ့်နှစ်မှာတနင်္လာသားသမီးတွေမျောလင့်တောင်းတရည်မှန်းချက်ကတော့အဝေးတနေရာသွားဖို့အလုပ်တွေလုပ်ဖို့ရက်တည်ဖို့အဲ့ဒါလိုဟာမှုနဲ့ပတ်သက်ပြီးကြကြနာနာစူးစမ်းအားထုတ်ဖို့တွေကိုပဲအကောင့်တွေပေါ်ဖို့အတွက်ကိုပဲမျောလင့်တောင်းတမိတာမျိုးတွေများတတ်ပါတယ်အဲ့တော့မမျောလင့်မဲနဲ့တနင်္လာသားသမီးတွေလာမယ့်2023ခုနှစ်မှာမိသားစုလိုက်ဒီတဲ့ကောင်းတဲ့နေရာကိုရွှေ့ပြောင်းလာတာအဲ့ဒါလိုမျိုးကံကြမ္မာအလှည့်ပြောင်းနေကြုံတွေ့ရတာမျိုးတွေကျုပ်ကရတက်တယ်ဖြစ်ပေါ်တက်တယ်အဲ့ဒါလို့ပြောင်းလဲမယ်ဟဲ့ဆိုလို့ရှင်တော့ကို့အတွက်အရန်ကိုကောင်းပါတယ်မိသားစုအတွက်လည်းကောင်းပါတယ်လုံခြုံတဲ့နေရာနှွေးဖွေးတဲ့နေရာအေးချမ်းတဲ့နေရာဝင်ငွေကောင်းသောနေရာအဲ့ဒါလို့ဟာမျိုးတွေနဲ့ပတ်သက်ရတက်တယ်ဖြစ်ပေါ်ဝတက်တယ်လာမယ့်နှစ်အတွက်ကတော့ကံကြမ္မာအလှည့်ပြောင်းနေသည်ကို့အတွက်ကံကောင်းမဲ့အခွင့်အရေးပါပဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့လာမယ့်နှစ်လို့နှစ်မျိုးမှာမိသားစုကစိတ်တိုင်းမကြတာမျိုးလှုပ်ခွင့်ပေးတဲ့ဟာတွေကိုကိုယ့်ဘာကိုဇွတ်တိုလှုပ်မိပြီတဲ့အတွက်ကြောင့်ပဲစိတ်ဆင်းရဲစရာတွေဖြစ်တတ်ပါတယ်အဲ့တော့ငါလှုပ်တာဆိုတဲ့ဟာမျိုးအဲ့တော့မိသားစုနဲ့ပတ်သက်ပြီးကြက်ကြနနနားလည်အောင်ပြောပါကိုယ့်ရဲ့စိတ်ကိုသိအောင်သူတို့ကိုပြောပြပါကိုယ့်ရဲ့ယင်တဲ့ဆန္ဒကိုတစ်ဖက်လူနားလည်အောင်ကြက်ကြနနရှင်းပြဖို့လိုပါတယ်အဲ့တော့ငယ်ရွယ်တဲ့တနင်္လာသားသမီးတို့ရဲ့လာမယ့်တဲ့တနှစ်တာကံကြမ္မာကတော့အောင်မြင်မှုတွေကြီးကြီးမားမားရရှိတဲ့အပြင်ကိုအဲ့တော့ကိုယ့်ရဲ့ဘဝမှာငွေကြေးပုံစံပစ္စည်းအဲ့လိုဟာမျိုးနဲ့ပတ်သက်လို့ရှိရင်လဲပေါ်ပေါ်များများသုံးဆွဲရတာရရှိတာပိုင်ဆိုင်တာမျိုးတွေကံကောင်းခြင်းတွေကြုံတွေ့ရပါလိမ့်မယ်အဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့ကံတရားကလည်းတော်တော်ကိုထူးထူးဆန်းဆန်းနေကြုံတွေ့ရတတ်တယ်မမျှော်လင့်တဲ့သူရှိရနေပြီးတော့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးရရှိတာပိုင်ဆိုင်တာမမျှော်လင့်ရဲသောချစ်ချင်းမြတ်တာလေးကျုံဆောင်ရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လာမယ့်နှစ်မှာကိုချစ်တဲ့သူတွေကိုဆုံရှုံရတာမျိုးကြုံတွေ့ရတဲ့အပြင်ကိုအိမ်တော်ရေးနဲ့ပတ်သက်ပြီးအဲ့တော့အဆိုးတွေရင်ဆိုင်ရတာမျိုးအဲ့တော့လာမယ့်နှစ်တစ်နှစ်တာလုံးမှာအိမ်မက်တွေပဲဖြစ်ဖြစ်ချစ်ချင်းမြတ်တာတွေနဲ့ပတ်သက်ပဲဖြစ်ဖြစ်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးသူကကန့်ဆိုးတာတွေလာတတ်တယ်အဲ့တော့လာမယ့်နှစ်မှာကန့်ဆိုးတာတွေလာတတ်တယ်ဆိုတဲ့အတွက်ကြောင့်အိမ်တော်ရေးအခြေအနေနဲ့ပတ်သက်လို့ရှိရင်တော့ကိုကတည်တည်ချာချာစဉ်းစားဆုံးဖြတ်ဖို့လိုတယ်အဲ့တော့ကိုယ့်ရဲ့အိမ်တော်ဘက်ကိုကိုကမမုန်းနိုင်လို့ရှိရင်တော့ချစ်မဲ့အကြောင်းတရားတွေချစ်စေသောစကားတွေပြောရမယ်ကျင်နာစေသောအပြုအမူတွေနဲ့ပဲဆက်ဆံရမယ်မီးလောင်ရလေပင့်တဲ့တကယ့်သူမျိုးအဲ့တော့သူကကိုယ့်ရန်ချာရင်ကိုကပြန်ပြီးတော့တဖို့မပြန်ပြန်ပြီးတော့ရန်တွေ့တာကက်ကက်လန်အောင်ပြန်ပြောတာမျိုးတွေရှောင်သင့်ပါတယ်အဲ့တော့ညင်ညင်နိုင်နိုင်တိုင်တိုင်မင်းမင်းတယောက်ခက်ခဲတယောက်ဖြစ်ရှင်းမယ်နေမယ်ဟဲ့ဆိုလို့ရှင်တော့ပြောဆိုမယ်ဟဲ့ဆိုလို့ရှင်တော့ဒါလာမယ့်နှစ်မှာအိမ်တော်ရှင်များဖို့အရင်ဆိုးသွားမှာတော့မဟုတ်ပါဘူးအဲ့လိုမျိုးပဲနဲ့ငါထင်ရငါဆိုင်မယ်ငါလဲမှန်တာပဲဆိုပြီးတော့အဲ့ဒါမျိုးငါတကောကောမယ်ဆိုလို့ရှင်တော့လာမယ့်နှစ်ဖို့ကန်ဆိုးတာတွေကြုံတွေ့ရတတ်ပါတယ်အဲ့တော့စီးပွားရေးတွေနဲ့ပတ်သက်ပြီးလုပ်ငန်းကိန်းငန်းတွေနဲ့ပတ်သက်ပြီးအဆအဆအရာကိုခြုံငုံပြီးတော့တနင်္လာသားသမီးတွေပြောမယ်ဆိုလို့ရှင်တော့လာမယ့်နှစ်မှာတဝက်ဆိုးတယ်တဝက်ကောင်းတယ်အဲ့ဒါလိုဟာမှုတွေဖြစ်တတ်ပါတယ်အဲ့တော့လာမယ့်နှစ်မှာအလုပ်လုပ်တဲ့အခါမှာဆုံးဖြတ်ချက်တွေမှားတတ်တယ်
လုပ်ငန်းကိစ္စတွေတေချာပေါက်လုံးမဲ့ဟာတွေကလွယ်ချော်တာမျိုးအဲ့တလို့ဟာမျိုးတွေဖြစ်တတ်ပါတယ်လာမဲ့နှစ်မှာတလင်းလာသားသမီးတွေအရန်ကိုအရေးကြီးပါတယ်နော်အဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးလာမဲ့နှစ်ကတနှစ်တာကာလမှာဘယ်လိုဟာမျိုးတွေကြုံမလဲကျမ်းမာရေးကျမ်းမာရေးကတော့အရန်မောတဲ့ယောဂချွေးထွက်လွန်တဲ့ယောဂမျိုးအဲ့လိုဟာမျိုးတွေဗီယူဆိုင်ရပါမယ်အဲ့တော့စိတ်ပင်ပန်းလူပင်ပန်းဖြစ်တဲ့အဖြစ်မျိုးတွေတော့ကြုံတွေ့ရတတ်တယ်အဲ့တော့စိတ်ပင်ပန်းတာပင်ပန်းနွမ်းနယ်တဲ့ယောဂမျိုးတွေဂယူဆိုင်ရမယ်နော်ကြံတဲ့အဟာတော့ဘာမှတော့မရှိပါဘူးကြံတဲ့ဆူဆူဝါဝမမျောလင်းတော့အန္တရာယ်မျိုးတွေမကြောက်နိုင်ပါဘူးကဲလာမယ့်နှစ်မှာထီဝါဒနာပါလို့ထီထိုးခြင်းနဲ့တနှစ်တာလုံးမှာငါတို့အတွက်ဘလို့ကနန်းမျိုးတွေကအကျိုးပေးမှာလဲဆိုလို့ရှင်တော့တနင်္လာသားသမီးတွေကချောက်တို့ခွန်တို့ချောက်တို့ခွန်တို့များများပါတော့ကနန်းများသည်လာမယ့်နှစ်အတွက်တနင်္လာသားသမီးတွေကံအကျိုးပေးပါလိမ့်မယ်ကံကောင်းသေးသောအကျိုးပေးသေးသောကနန်းသည်လာမယ့်နှစ်မှာ6တို့ခွန်တို့ပဲဖြစ်ပါတယ်ဗျကဲညနာရီပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့လာမယ့်တနှစ်တာမှာစေဝါးတွေအလှူဒါနတွေလုပ်ပေးပါအဲ့တော့လာမယ့်တနှစ်တာကာလမှာကံကောင်းခြင်းနဲ့စေဝါးလှူပေးငွေကြေးတွေများများဝင်ခြင်းနဲ့စေဝါးလှူပေးအဲ့လိုဟာမှုများများလုပ်ပေးခြင်းအပြင်လာမယ့်တနှစ်တာကာလမှာတနင်္လာသားသမီးတွေကံကောင်းသွားပါလိမ့်မယ်တဲ့ဗျအခုဆက်လက်ပြီးတော့အင်္ဂါသားသမီးတို့အတွက်တနှစ်တာကံကြမ္မာလာမယ့်2023မှာအင်္ဂါသားသမီးတွေရဲ့ယင်းထဲမှာဘာတွေစဉ်းစားနေမလဲဆိုလို့ရှင်တော့အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေကြာကြာနာနာလုပ်ကိုင်နိုင်ဖို့ဝါသနာပါသောအရာတွေအကောင့်ထဲပေါ်နိုင်ဖို့နောက်ပြီးတော့ငယ်ရွယ်တဲ့သူတွေရဲ့ပညာရေးဝါသနာပါမှုသူတို့ရဲ့လူအချင်းမှန်သမျှစီးစရာယဉ်ထားတဲ့ပတ်သက်တဲ့ကိစ္စတွေကိုအဲ့တော့ငါမစီးရရင်နေပလိစီငါမလုပ်ရရင်အရင်ငါမလုပ်ရရင်လည်းဘာမှမဖြစ်ဘူးသူတို့တွေစိတ်ချမ်းသာဖို့အတွက်ကိုပဲငယ်ရွယ်တဲ့သူတွေအတွက်ကိုပဲဦးစားပေးပြီးလုပ်ကိုင်ရတာမျိုးအင်္ဂါသားသမီးတွေယဉ်ထဲမှာစဉ်းစားတွေးတောရတာမျိုးဖြစ်တတ်တယ်အဲ့တော့ပီတိဖြစ်เสียပါတော့တစ်ဖက်လူကောင်းစားဖို့အတွက်ကိုကအနစ်နာခံရမယ့်အကြောင်းတွေကိုလာမယ့်နှစ်မှာလုပ်ကိုင်ရတာမျိုးစဉ်းစားရတာမျိုးကြံစည်ရတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့လာမယ့်တစ်နှစ်တာကာလမှာမျောလင့်တောင်းတရည်မှန်းချက်ကတော့ဘဝရဲ့အခက်ခဲတွေစိတ်ညစ်စရာတွေပူပင်သောကတွေကိုမဖြစ်ဖြစ်တဲ့နည်းနဲ့ကျော်လွှားနိုင်အောင်ကြိုးစားမယ်ဘလို့အခက်ခဲမျိုးတွေပဲကြုံကြုံအဲ့တော့ဇွဲမလျှော်ဘူးဆိုပြီးတော့ဒါကိုရဲ့ရင်ထဲမှာမျောလင့်တောင်းတမိတာမျိုးဖြစ်တတ်တယ်ကဲမမျောလင်မဲနဲ့ဘလူဟာမိုးတွေအင်္ဂါသားသမီးတွေကြုံမလဲဆိုလို့ရှင်တော့ရသမျှဝင်ငွေနဲ့ပတ်သက်ပြီးမယောင်ရဲမတင်းတိမ်နိုင်တဲ့အဖြစ်မျိုးဝင်ငွေကောင်းတွေကိုထက်ခါလိုချင်သောအခွင့်အရေးကောင်းတွေကိုမျောလင်းမိတာမျိုးလာမယ့်နှစ်မှာတော့ဝင်ငွေတွေကတော့ဝင်ပြီးချင်းဝင်ရင်ပဲအဲ့ဓာတွေကိုကိုယ်ကကြက်ကြက်နာနာလက်လွတ်မခံဘဲနဲ့ယူတတ်ဖို့လိုတယ်အခွင့်အရေးတွေအများကြီးလက်ဝယ်ပိုင်ဆိုင်ရရှိမယ်အဲ့တော့ကိုယ့်ရဲ့ဘဝမှာလဲကိုထူထောင်ခြင်းတော့ကိုလှုပ်ခြင်းတော့လုပ်ငန်းကိစ္စအနေနဲ့ပတ်သက်လို့ရှင်လဲကြကြနာနာအကောင့်တွေပေါ်နိုင်ခွင့်တွေရပါလိမ့်မယ်အဲ့တော့စိတ်ညစ်စရာအနေနဲ့အဝေးတနေရာကနေပတ်သက်ပြီးတရင်ကောင်းဆက်သွယ်ကောင်းတွေလိုချင်သောကိစ္စတွေကိုစိတ်ညစ်ရတာမျိုးဖြစ်တတ်တယ်အဲ့တော့ကိုကြောင့်တော့မို့လူတစ်ဖက်သားကြောင့်တဦးတယောက်ကြောင့်ဝေကုန်ချေးကြများတဲ့အဖြစ်မျိုးတွေတော့လာမယ့်နှစ်လို့နှစ်မျိုးမှာကြုံဆုံရတတ်တယ်ဖြစ်ပေါ်ရတတ်တယ်အဲ့တော့လာမယ့်နှစ်မှာကျန်းမာရေးနဲ့ပတ်သက်ပြီးအင်္ဂါသားသမီးတွေကအရေပြားနဲ့ပတ်သက်တော့ယောဂယာနာအဲ့တော့ကူးဆက်ယောဂအဲ့တလို့ဟာမျိုးနဲ့ပတ်သက်လို့ရှင်သတိထားမှာဖြစ်ပါတယ်ဖြစ်မယ်လို့ပြောတာမဟုတ်ဘူးသတိထားမှာဖြစ်မယ်ဆိုလို့ရှင်အဲ့တလို့ယောဂမျိုးတွေပို့ပြီးတော့ဖြစ်လွယ်တာမျိုးဖြစ်တတ်ပါတယ်ကြုံတတ်တယ်ကြံတဲ့ယောဂတော့ဘာမှတော့မရှိဘူးအဖျားကြီးတဲ့ယောဂမျိုးအဲ့တလို့ဟာမျိုးမဟုတ်ဘူးအရေပြားနဲ့ဆိုင်သောယောဂတွေသတိထားရပါလိမ့်မယ်လာမယ့်နှစ်လို့နှစ်မျိုးမှာအခြေရတဲ့ပတ်သက်ပြီးငွေရတဲ့သူများဖို့ကတော့စိတ်ပင်ပန်းလူပင်ပန်းကြုံတွေ့ရတတ်တယ်အစစအရာစိုးရင်ပူပန်မှုတွေနဲ့စဉ်းစားရတာမျိုးတွေဖြစ်တတ်တယ်သူ့ကိုလည်းငါမယုံငါ့ကိုလည်းသူမယုံအဲ့ဒါလိုဟာမျိုးတွေဖြစ်ပေါ်ရတတ်ပါတယ်ဗျအဲ့တော့လာမယ့်တစ်နှစ်တာကာလမှာငွေရတဲ့သူများဖို့ပညာရေးနဲ့ပတ်သက်လို့ရှင်ရတော့ကိုယ့်ရဲ့မိသားစုညီကိုမောင်နှမတွေအကြံဉာဏ်ပေးတဲ့အတိုင်းပဲလမ်းညွန်တဲ့အတိုင်းပဲလောက်ကန်ရတဲ့အတွက်ကြောင့်အင်္ဂါသားသမီးတွေလာမဲ့တစ်နှစ်တာမှာကံကောင်းပါလိမ့်မယ်တဲ့ဗျာ။ကဲအဲ့တော့
အဲဒီမှာဘေးနေဟောနေတယ်လေကွာဒီမှာဘေးနေဟောနေတယ်ဟာမင်းတို့ကလည်းကွာလေလာမဲ့တနစ်တာမှာကျမ်းမာရေးနဲ့ပတ်သက်ပြီးလို့ရှင်တော့အရေးပြားနဲ့ပတ်သက်တဲ့ယောဂမျိုးတွေကိုဒါဂယူဆိုင်သင်ပါတယ်အဲ့တော့အိန်အောင်ရှင်အင်္ဂါသားမီးတို့အဖို့ကတော့လာမဲ့နှစ်မှာယာလီချစ်လေအချစ်တိုးလေတန်ရောစင်ကြီးလေဆိုတဲ့အဖြစ်မျိုးတွေကြုံတွေ့ရတတ်တယ်တဦးပေါ်တဦးနားလည်မှုအပြည့်နဲ့စောင်းရှောက်ရတာကူညီရတာအဲ့လိုဟာမိုးတွေဖြစ်တတ်ပါတယ်ဗျပြည်ဟောပြီဆိုချောင်းဝါဆိုပြီခန္ဓာကိုယ်ကမျက်နှာရားပြီကျန်တဲ့ချိန်ဆိုလို့ရှင်မဖြစ်ဘူးတစ်ချိန်များဆိုနေရလို့ရှင်တဏှာကြီးဆိုလဲဘာမှဒီအတန်းမနာဘူးကဲအတော့အင်ငါသားသမီးတွေလာမယ့်နေ့တစ်နေ့တာမှဒါအိမ်တော်ရှင်များဖို့ကတော့ပို့ပြီးတော့ချစ်ခင်ယူရမှုကျင်နာမှုတွေကြုံတွေ့ရပါလိမ့်မယ်ပို့ပြီးတော့အရင်ကထက်ပို့ပြီးတော့ချစ်ခင်မှုတွေလဲစတဲ့တပိုးတိုးပါလိမ့်မယ်တဲ့ဗျာကညနာရီပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့မပြောခင်မှာထီဝဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့လာမယ့်နှစ်မှာကလေးတငယ်တွေရဲ့အတိတ်နှမိတ်ကိုမြန်မြန်ကောက်တင်ပါတယ်ညနာရီပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ဒီနှစ်တာကာလမှာတော့ငားလွတ်ခြင်းအားဖြင့်ကံကောင်းပါပါလိမ့်မယ်အဲ့တော့ငားလွတ်လိုက်မယ်ဆိုလို့ရှင်တော့မိတ်ဆွေတို့အတွက်အင်္ဂါသားသမီးများကံတွေကောင်းတဲ့ပူကောင်းသွားပါမယ်ကံကြမ္မာဆိုးတွေကျုံရမယ်ဟာရီရတဲ့လွတ်မြောက်သွားပါလိမ့်မယ်လက်လာပါမပွင့်တဲ့သူတွေကလည်းပွင့်သွားပါလိမ့်မယ်အဲ့တော့ငားတာလွတ်ပေးပါတစ်ခါလွတ်ရင်တစ်ခါကံကောင်းမယ်နှစ်ခါလွတ်ရင်နှစ်ခါကံကောင်းမယ်ဘယ်နှကောင်လွတ်အောင်လဲဆိုတာအရေးအတွက်ကတော့မရှိပါဘူးကိုကြိုက်တဲ့လောက်တက်နိုင်သမျှလွတ်ပေးပါနော်ကဲဗုဒ္ဓဟူသားသမီးတွေလာမယ့်တစ်နှစ်တာမှာတော့ဗုဒ္ဓဟူသားသမီးတွေကစီးစရာရင်ထားနဲ့ပတ်သက်ပြီးကောင်းကောင်းနဲ့ကြကြနနာတွေဖြစ်ချင်တယ်လက်ရှိစီးနေသောရင်ထားနဲ့ပတ်သက်လို့ရှင်လဲစိတ်တိုင်းမကြောက်ဘူးအဲ့တော့လာမယ့်တစ်နှစ်တာမှာတော့ငါစီးနေတော့ယင်ရထားနဲ့ပတ်သက်ပြီးကားနဲ့ပတ်သက်ပြီးဆိုင်ကယ်နဲ့ပတ်သက်ပြီးစပိန်နဲ့ပတ်သက်ပြီးစသည်အားဖြင့်ပေါ့ဗျာအဲ့ဓာရီမှမဝင်နိုင်ဘူးငါတို့ကဆင်းရဲတယ်ဆိုလို့ရှင်ဖဏတ်ပေါ့ဒါစီးစရာယင်ရထားဆိုတာကကိုချရာအောင်မှနင်းသွားတဲ့ဟာမှန်သမျှသည်ဒါစီးစရာယင်ရထားလို့နားလဲပါနော်အဲ့တော့အဲ့ဒီလိုဟာမျိုးနဲ့ပတ်သက်ပြီးစိတ်တိုင်းမကြစရာတွေကိုစိတ်တိုင်းကြကြနနာလှုပ်ဖို့အပြည့်အစည်နေအောင်လှုပ်ဖို့အဲ့ဒီလိုဟာမျိုးတွေကိုဘုရားဟူသားသမီးတွေစဉ်းစားတွေ့တော်မိတယ်နောက်ပြီးတော့သူများကိစ္စတွေနဲ့တစ်နှစ်တာအချိန်ကုန်ခဲ့တာတွေလာမဲ့နှစ်မှာအဲ့လိုမျိုးအချိန်မကုန်ဘူးငါလုံငါလုံမယ်ဘသူအတွက်မှငါမငဲ့တော့ဘူးဒီအသက်ပိုင်းခြားနဲ့စတင်ပြီးတော့ငါကိုငါကြကြနနာပြင်ဆင်မယ်ကြိုးစားမယ်ဝိရိယအားဆိုင်မယ်တေချာလုပ်မယ်ဆိုတော့ကိစ္စတွေကိုဒါအခုရင်ထဲမှာလာမဲ့တစ်နှစ်တာအတွက်ကိုစဉ်းစားတာဆိုမိတာမျိုးဖြစ်တတ်ပါတယ်အဲ့တော့ကြီးကြီးမားမားမျှော်လင့်တောင်းတချက်ကဘာရှိလဲဆိုလို့ရှင်ကိုယ့်ရဲ့ဘဝကံကြမ္မာကိုကောင်းတဲ့ကောင်းအောင်မင်းတည်းနေအောင်ကြကြနနာစူးစားခြင်းအဲ့လိုစူးစားမှုကလည်းဘသူရဲ့အကူအညီကောင်းမှမမြူခြင်းကိုယ့်ဘာကိုစူးစားမယ်ဘသူကမှမျက်နှာချိုမသွေးမှုဆိုပြီးတော့ဒါပုံတဘူးသားသမီးတွေလာမဲ့တနှစ်တာမှရှေ့ဆက်ရတာမျိုးကြုံပေးရတတ်ပါတယ်လာမဲ့တနှစ်တာကတော့ဘုံတဘူးသားသမီးများအတွက်သူများထက်ကိုထူကြသောကံကြမ္မာအပြောင်းလဲတွေကြုံပေးရတတ်ပါတယ်မမျှော်လင့်ပဲဘုံတဘူးသားသမီးတွေလာမဲ့နှစ်မှာဘလို့ဟာမိုးတွေအဆိုးတွေကြုံတတ်လဲဆိုလို့ရှင်တော့အမှုခင်းနဲ့ပတ်သက်တဲ့ပြဿနာတွေဖြစ်ရှင်းရတတ်တယ်ချစ်ချင်းမေတ္တာနဲ့ပတ်သက်လို့ရှင်လဲကောက်ကျစ်ဆင်းလဲယုံမာတဲ့သူမေတ္တာနဲ့မထိုက်တန်တဲ့သူတွေနဲ့ကြုံဆုံရတတ်တယ်အဲ့ဒီအတွက်လန်ခွဲရတတ်တယ်အဲ့ဒါလို့လန်ခွဲရင်လဲအိုးစီပုံပေါင်းနဲ့လိုက်တာပို့လိုက်နော်ဟာလာအဲ့တော့ကောင်းခြင်းကောင်းသောလန်ခွဲခြင်းမျိုးပေါ့နော်ဒီနေ့ကျွန်တော်မိတ်ဆွေတယောက်ကကျွန်တော်ကိုဟာတာလေးတစ်ခုပြတယ်။ကောင်မလေးကမက်ဆေ့တစ်စောင်လှမ်းပို့တယ်။နင်ငါ့ကိုမေးလိုက်တော့တဲ့။ကောင်လေးကပြန်ပြောတယ်နင်ကဘာတူလဲတဲ့။ तू ကမေ့ထတာကြာပြီ။အဲ့ဒါကို तू က
နင်ငါ့ကိုမေးလိုက်တော့တဲ့နင်ကဘသူလဲတဲ့ပြန်မေးတယ်နော်အဲအဲ့ဒီပုံစံမျိုးအခုလဲအဲ့ဒီတိုင်းပါပဲအဲ့တော့နင်ကဘသူလဲလို့ပြန်မေးလိုက်ပါနော်တစ်ဖက်လူကနင်ငါ့ကိုမေးလိုက်တော့နင်နဲ့ငါလည်းလမ်းခွဲရအောင်လို့ပြောလို့လက်ခဲ့လို့ရှင်နင်ကဘသူတော့လို့အဲပြန်မေးလိုက်အဲ့ဒါဆိုလို့ရှင် AC ပဲနော်ကဲစိတ်ညစ်စရာနဲ့ပတ်သက်ပြီးဒီတဲ့ပူပြီးစိတ်ညစ်စရာတွေဘာတွေများလာအောင်မလဲဆိုတာကိုပြောပြပေးမယ်ဟာအချုပ်အနှောင်ပြဿနာနဲ့ပတ်သက်တဲ့ကိစ္စတွေမှာကိုမလုပ်ဖဲနဲ့အချောင်ခံရတာမျိုးအဲ့တော့အဲ့လိုဟာမှုတွေဖြစ်တတ်တယ်အဲ့တော့သွားသတိလာသတိဒီလူမကောင်းဆိုမပေါင်းနဲ့ဒီနေရာကအန္တရာယ်ရှိတယ်ဆိုမသွားနဲ့ဒီအလုတ်ကဥပဒေနဲ့မကင်းဘူးဆိုမလုပ်နဲ့အဲ့လိုဟာမှုတွေအရန်အရေးကြီးပါလေလာမယ့်နှစ်မှာကကြမာလည်းတစ်ဖက်ကကောင်းတယ်တစ်ဖက်ကဆိုးတယ်ဘလို့ဆိုးတာလဲဆိုလို့ရှင်ဥပဒေနဲ့ပတ်သက်ပြီးလို့ရှင်ဆိုးတယ်နော်အဲ့တော့ကြေတနာတွေနဲ့ပတ်သက်ပြီးရင်ဆိုင်ရတာမျိုးတွေကြုံတွေ့ရတတ်တယ်အဲ့ကြေတနာတွေပြီးတော့မှကိုယ့်ရဲ့ဘဝကံကြမ္မာကောင်းမှာကိုဗျာနော်ကဲငယ်ရွယ်တဲ့သူများဖို့ချစ်ချင်းမြတ်တာပညာရေးနဲ့ပတ်သက်တဲ့ကိစ္စတွေကတော့ကံကြမ္မာအလှည့်အပြောင်းတွေကြုံတွေ့ရပါလိမ့်မယ်ပထမအဆိုးတွေကြုံမယ်နောက်အကောင်းတွေကြုံသွားပါလိမ့်မယ်အဲ့တော့သူကအဆိုးကတော့ရက်ကလေးနည်းနည်းပူလိုက်တယ်ပြီးတော့မှအကောင်းဘက်ကိုကူပြောင်းမယ်လို့ပြထားပါဗျ။ကဲအိမ်အောင်ရှင်မိတ်ဆွေများဖို့ကတော့လာမယ့်နှစ်မှာခေါင်းပူခေါင်းရှုပ်စိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်။အဲ့တော့သူဟာတမျိုးသူဟာတမျိုးသူဟာတမျိုးအကုန်လုံးအတွက်ကိုကိုကကိုတယောက်တည်းတိုင်ငံပူရတာမျိုးကြုံတွေ့ရတတ်တယ်။တစ်ဖက်အိမ်အောင်တဲ့ကတစ်ဖက်ကိုရဲ့အိမ်အောင်ဘက်ကနားမလဲဘူး။နော်။ဘာမှဆိုဘာမှကိုကြိုတင်လည်းမစင်စားဘူး။အတွေးခေါ်လည်းမရှိဘူး။အဲ့တလိုမျိုးခတ်တူတူခတ်အာအာခတ်တုံးတုံးကြီးကြောင့်အဆင်မပြေမှုတွေကြုံတွေ့ရတတ်တယ်။ကိုတယောက်တည်းပဲပူတယ်၊ကိုတယောက်တည်းပဲပင်ပန်းတယ်။အဲ့လိုဟာမှုတွေဖြစ်တတ်တယ်။အဲ့ဒီအတွက်ကြောင့်ဘာမှမပြောနဲ့ကြိုတင်ပြင်ဆင်ထား။နော်။အဲ့တော့သူ့ကိုဘာမှမတိုင်မင်းနဲ့အဆင်ပြေမှာမဟုတ်ဘူး။ကိုဖန်ကိုပဲကောင်းမဲ့ဟာတွေကိုစတဲ့နနလောက်ကင်ပါလို့အကြံပေးချင်ပါတယ်။လာမယ့်နှစ်မှာထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေများကတော့မိမိစီသောဖနက်တည်းရဲ့အနီးနားမှာရှားပါအဲ့တနှစ်တာမှာဖနက်စင်နဲ့ပတ်သက်တဲ့နေရာမျိုးတွေမှာရှားကြည့်ပါအဲ့လိုနေရာမျိုးမှာကိုယ့်အတွက်တနှစ်တာလုံးမှာအကျိုးပေးသောကဏ္ဍတွေတွေ့ပါလိမ့်မယ်ခဲလာမယ့်တနှစ်တာမှာညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့အတွက်ကတော့မကြာခဏရေနဲ့ပတ်သက်တဲ့ကိစ္စတွေရေတွင်းတွေလှူမယ်ရေကန်တွေလှူမယ်အဲ့တော့ရေအိုးစင်တွေလှူမယ်ရည်တံဘူးတွေလှူမယ်အဲ့လိုဟာမှုတွေများများလှူဒန်းပေးဖို့အရေးကြီးပါတယ်အဲ့တော့ဗုဒ္ဓဘုရားသမီးများလာမယ့်တစ်နှစ်တာကတော့ရေလှူခြင်းအကျိုးဆိုသောရရားမျိုးများများလုပ်ရမယ်အဲ့တော့ရေနဲ့ပတ်သက်တဲ့ကိစ္စတွေလှူမယ်ပတ်စံတတ်နိုင်လို့ရှင်ရေတန်းဆက်တွေဝယ်ပြီးတော့လှူမှာပေါ့ဒီတဲ့ပို့ပြီးတော့တတ်နိုင်လို့ရှင်ရေကန်ကြီးတွေဆောက်လို့လှူမှာပေါ့အဲ့လိုဟာမှုတွေလုပ်ကင်ပေးပါရေနဲ့ပတ်သက်တဲ့ကိစ္စတွေလာမယ့်နှစ်မှာများများလှူဒန်းပေးရင်ဗုဒ္ဓဘုရားသမီးများကံကောင်းတဲ့ပို့ပြီးကောင်းပါလိမ့်မယ်ယခုကျွန်တော်ပြောခဲ့သောအညံ့ခိုက်တွေအားလုံးနဲ့ပြေပြောက်ကောင်းမွန်သွားပါလိမ့်မယ်အဲ့တော့ကျွန်တော်မိတ်ဆွေပုံတို့ဘူးသားသမီးများကျွန်တော်ဟောတဲ့အတိုင်းကံဆိုးတာတွေမဖြစ်ဖဲနဲ့ကံကောင်းတာတွေပဲဖြစ်ပါစေလို့မြစ်တာပို့ပါတယ်ဆန္ဒပြုပါတယ်နော်ကဲခုဆက်လက်ပြီးတော့ကြာသာပေးသားသမီးတို့အတွက်တစ်နှစ်တာကံကြမ္မာကြာသာပေးသားသမီးတွေရဲ့လာမယ့်2023တစ်နှစ်တာကံကြမ္မာမှာဘာတွေများများဆက်ဆက်စဉ်းစားလဲဆိုတော့ရှင်မကျင်တဲ့ချက်တွေပြစ်ချက်ဟောင်းတွေပြဿနာဟောင်းတွေအဲ့ဒါလိုဟာမှုတွေတဖန်ပြန်ပြီးတော့စိတ်တော့ကရောက်ရတာလို့ဖြစ်တတ်တယ်လူတူတယောက်ကကိုယ့်ကိုမကြခဏစိတ်နှောင့်ရှက်ပေးတဲ့အဖြစ်မျိုးတွေကြုံပေးရတတ်တယ်စိတ်ဒုက္ခပေးလိုက်ဒီလူပဲဒီနေရာမှာပဲဒီရုပ်ပဲဒီပုံစံပဲအဲ့ဒါလိုဟာမှုတွေထက်ကတက်ကဖြစ်တတ်ပါတယ်အဲ့ဒီအတွက်ကြောင့်အဲ့ဒီလူရဲ့မျက်နှာကိုဘလို့လောက်အောင်လဲဆိုလို့ရှိရင်ကိုယ်ဒုက္ခပေးတဲ့သူပေါ့နော်နာနေတဲ့နီးလေးတွေရှိပါတယ်အဲ့လိုမျိုးကြုံခဲ့လို့ရှင်တော့အခုတော့ကျွန်တော်ဒါပြောလို့အဆင်ပြေမှာမဟုတ်ဘူးပေါ့နော်နာနေတဲ့နီးအဲ့တော့ကိုယ်ဒုက္ခပေးတဲ့လူနလန်မထူအောင်မွဲပြာကြအောင်ဘဝပြစ်အောင်ထင်းမိစကဲ့သို့တစားတစားတူအောင်အဲ့လိုဟာမျိုးတွေလုပ်လို့ရတဲ့နီးတွေရှိပါတယ်အဲ့တော့ကျွန်တော်မိတ်ဆွေကအဲ့လိုဖြစ်မယ်ဆိုလို့ရှင်တော့ဒါကျွန်တော်စီကိုဆက်သွယ်ပေးပါအဲ့တော့ကျွန်တော်ပြောပြပေးမှာဘလို့လုပ်ဘလို့လုပ်ဆိုတာနော်ကဲလာမယ့်နှစ်ကမျောလင်းတောင်းတရည်မှန်းချက်ကတော့ကြာသာပြေးသားသမီးတွေဘဝမှာကိုယ်အစွမ်းစတွေကိုထုတ်ပြနိုင်သောအခွင့်အရေးကောင်းတွေရပါလိမ့်မယ်လာမယ့်နှစ်မှာကြီးကြီးမားမားအောင်မြင်မှုတွေရပါလိမ့်မယ်ဒါပေမဲ့
အောက်လက်ငယ်သားတပည့်တပန်းကိုကူညီခဲ့တဲ့သူတွေကတော့ပြန်လဲဒုက္ခပေးခြင်းခံတတ်တယ်ဗျ။အိမ်နီးနားချင်းနဲ့အဆင်မပြေတာအိမ်နီးနားချင်းကဒုက္ခပေးတာပတ်ဝန်းကျင်ကြောင့်စိတ်တော့ကရောက်เสียရတယ်တော့ဂျုံတွေ့ရတာမျိုးဖြစ်တတ်ပါလေ။လာမဲ့တနှစ်တနှစ်တာမှာကြာတာပြီးသားသမီးတွေမမျှော်လင့်မဲ့ဘယ်လိုဟာမှုဂျုံမလဲဆိုလို့ရှင်ဝိဇ္ဇာတွေမလိုက်တယ်လို့သူတော်စင်တွေကူညီကဲတင်တယ်လို့ဘဝမှာအံအောလောက်အောင်ပဲထူးထူးခြားခြားကောင်းစားတာမျိုးပြောင်းလဲတာမျိုးတွေဂျုံတွေ့ရတတ်တယ်။အဲ့တော့လာမဲ့တနှစ်တာကာလမှာတော့သူတော်စင်တွေနဲ့ပတ်သက်ရတာမျိုးသူတော်စင်တွေရဲ့ကူညီတာမျိုးမမျှော်လင့်တဲ့စီကရုပ်တရက်ပံ့ပိုးကူညီအထောက်ပံ့ကောင်းတွေရတာမျိုးဖြစ်တတ်ပါတယ်။အဲ့လာမယ့်နှစ်မှာကြာသာပေးသားသမီးတွေကဝိဇ္ဇာမာတော်ဂိမ်းလို့နားလည်ပါ။အဲ့တော့စိတ်ညစ်စရာအနေနဲ့ကြာသာပေးသားသမီးတွေလာမယ့်တနှစ်တာမှာဘဝနောင်ရေးအတွက်ကိုပဲမသေးကြမှာမရေရမှာအဲ့တော့အဆိုးတွေနဲ့ရင်ဆိုင်ရမှာအခက်အခဲတွေကြုံမှာအဲ့လိုဟာမှုအတွက်ကိုတွေးပြီးတော့ပူရတာမျိုးဖြစ်တတ်တယ်။ဘလောက်ပဲကိုယ်ကံကောင်းနေကောင်းနေသူ့ကိုယ်သူအားမရောနောင်ရေးအတွက်တွေးပူတယ်ငရဲကြမှာငရဲခံမှာဝစ်လိုက်မှာဝစ်လဲမှာအဲ့လိုဟာမှုတွေကိုတွေးပြီးပူရင်းပူရင်းစိတ်ဆင်းရဲတာမျိုးဖြစ်တတ်တယ်။ဒါကစိတ်ဆင်းရဲစရာစိတ်ညစ်စရာနဲ့ပတ်သက်ပြီးပေါ့နော်။ကဲငယ်ရွယ်တဲ့သူများပူရတော့လာမယ့်တစ်နှစ်တောင်မှချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအနှောက်ယှက်ကြုံမယ်ပညာရေးနဲ့ပတ်သက်ပြီးလို့ရှင်လည်းကိုကလှုပ်ချင်တာတမျိုးလှုပ်ခွင့်ရတာတမျိုးအဲ့ဒါလိုဟာမျိုးတွေဖြစ်တတ်တယ်။ရည်ဝဲတာနဲ့ဖြစ်ပေါ်တာနဲ့တခြားစီပဲကြုံတွေ့ရတတ်တယ်။အဲ့တော့ဘလို့စကားပုံနဲ့ဆိုလို့ရှင်လည်းမှန်ချက်နဲ့နှမ်းတွေ့မကြိုက်ဘူးဆိုတော့ဟာမျိုးတွေဖြစ်တတ်ပါလေ။ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ရှင်လည်းအစင်မပြေမှုတွေကြုံတွေ့ရတတ်တယ်။လှည့်စားခြင်း၊လိန်ညာခြင်း၊ဖျားယောင်းခြင်းအဲ့ဒါလိုဟာမျိုးတွေနဲ့ရည်ဆိုင်ရတတ်တယ်။လာမယ့်နှစ်မှာမေတ္တာစီမေတ္တာမှန်အင်မတန်ရှားပြီးတော့ကောက်ကျစ်ဆင်းလဲတဲ့ချစ်ချင်းမျိုးမျိုးတွေနဲ့များများအကြိမ်ကြိမ်တွေ့ရတတ်တယ်။အဲ့တော့အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လာမယ့်နှစ်တစ်နှစ်တာမှာငယ်စဉ်တောင်ကြီးကလေးဘွားကတန်ရောစဉ်ဖြစ်ရတဲ့သူအချစ်ဦးတို့အချစ်ဟောင်းတို့ဘာညာတွေပေါ့အဲ့ဒါလိုဟာမျိုးတွေရဲ့ပံ့ပိုးကူညီမှုတော့ရမယ်ဒါပေမဲ့အဲ့ဒါလိုရပြီဆိုလို့ရှင်တစ်ဖက်ကကိုယ့်ရဲ့အိမ်တော်ဘက်ကတိပြီဆိုလို့ရှင်ပြဿနာတက်ဖို့ကဒါ95ရာခိုင်နှုန်းပဲเนาะအဲ့တော့တက်တက်တသာပြောပါတစ်ဖက်ကလာပြီးတော့ကူညီမယ်လို့ကို့ကိုလာပြောရင်လည်းမလို့เนาะနေ့စီကနေကူညီလို့ငါဘွားကြီးပြောင်းလဲသွားမယ်ဆိုရင်တော့မှအဲ့ဒီပြောင်းလဲမှု no ပဲငါရဲ့အိမ်တော်ကြီးကိုနင့်ကြောင့်အပြည့်စည်းမခံနိုင်ဘူးအဲ့လိုတက်တက်တသာပြောเนาะအဲ့တော့အဲ့လိုမျိုးဖဲနဲ့ကို့ယောက်ျားငါကူယူရတဲ့ယောက်ျားကတော့ဘာမှအတုံးမကြပါဘူးဟဲ့အလကားပါပဲငါဘွားတော့စိုးပြီလားမသိဘူးအဲအဲ့လားမျိုးဟိုပေါ့နော်အဲ့လိုဟာမျိုးပြောတတ်တဲ့ဟာမျိုးတွေတော့ရှောင်တင်ပါလေကိုကြိုက်လို့ယူထားပြီပဲအဲ့တော့တဲမိတဲ့ဖရလရနာနာပေါ့အဲ့တချို့မိန်းမတွေကဘလို့ဟာမျိုးဖြစ်တယ်လဲဆိုလို့ရှင်နောက်နေတွေ့ပြီဆိုလို့ရှင်ရှေ့လင်ကိုမကောင်းကြောင်ပြောတတ်တယ်ကျမကဘလို့နှိမ့်ဆက်တာဘလို့မျိုးခွန်းလေးဖြစ်တာအဲ့ဒါဆိုလို့ရှင်အဲ့ဒီမိန်းမသည်ဂျင်းတွေကိုနောက်နေသူကလိုချင်တဲ့ဒီလင်ကိုမပေါင်းချင်တော့မျက်နှာများဖို့သူမှ99ရာခိုင်နှုန်းမှာရှိနေတယ်။တချို့မိန်းမတွေကမွန်မြတ်သောမိန်းမတွေကဘယ်လိုဟာမို့ဖြစ်လဲဆိုလို့ရှိရင်အဲ့ဒီလင်ဘလောက်ကောင်းကောင်းဘလောက်ပဲစိုးစိုးဘယ်တော့မှမပြောအမေကိုလည်းမပြောမအောင်လည်းမပြောအကူကိုလည်းမပြောတငယ်ချင်းကိုလည်းမပြောဘူးအဲ့ဒီယောက်ျားကိုပဲကိုကချစ်ခင်ယူရကျင်နာပြီးတော့အဲ့ဒါမျိုးစောင့်ရှောက်တဲ့မိန်းမကိုတွေ့မှုတယ်ဘယ်နော်တချို့မိန်းမတွေကျတော့အဲ့လိုမျိုးမဟုတ်ဘူးအာနောက်လင်နဲ့တွေ့ရောနောက်ကောင်နဲ့တွေ့ရောဒီလင်ကိုအခုချက်ချင်းပဲသုံးစားလို့မရတဲ့အကောင်ဖြစ်သွားအောင်အဲအဲ့ဒါအဲ့လိုဟာမျိုးတွေအဲတချို့မိန်းမတွေတွေ့ဘူးတယ်ယောက်ျားကသိတော့မငိုလိုက်တာဟာဟာငိုလိုက်တာသူလားအော်မလီကျမမနေချင်တော့ဘူးရှေ့နောက်ကိုတခါလေးလိုက်ပြရစီတော့ခဏလဲနည်းနည်းတော့လာပိုင်းတော့မကြပါဘူးဗျာအလှတွေပြင်တဲ့စပင်းတွေကောက်ညှုံးမှုတွေရိတ်နောက်ပြီးလို့ရှင်ဂျင်းနေဆော့အဲ့လိုဟာမျိုးတွေတွေ့ဘူးတယ်နော်အဲ့တော့ပါမလားဆိုတော့မဟုတ်ပါဘူးတထုံမလားဆိုတော့မဟုတ်ပါဘူးမော်လင်းໃຫမှာဆိုတော့မဟုတ်ပါဘူးဘယ်မှာတွေ့ခုလဲဆိုတော့အလကားတွေ့တာနော်အဲ့အရာမွေတွေ့ဘူးအဲ့တော့ကိုစင်ကြပါကိုစင်ကြပါငါဒီလိုလုပ်ရင်တင့်တော်ပါမလားငါမှာသားလေးရှိတယ်သမီးလေးရှိတယ်အဲ့တော့ငါပထွေးနဲ့အဆင်ပြေပါမလားမိရွေးနဲ့အဆင်ပြေပါမလားအဲ့တလို့ဟာမိုးလေးတွေစဉ်းစားဖို့သင်ပါတယ်နောက်တစ်ခုကနေလို့ရရင်ယောက်ျားဆိုတာပထွေးမိထွေးအဲ့လိုဟာမုန်းနဲ့ပတ်သက်ပြီးကိုကတက်နေတယ်များကိုသားသမီးရှေ့ရနေမမမမရက်တီနိုင်တဲ့ပုံစံမျိုးနေပြီး
ဘာကြောင့်လဲဆိုလို့ရှိရင်ငါတို့အမေကမိုးစိုးမှဖြစ်တုန်းကတခုလက်ဖြစ်တုန်းကအသက်ငယ်ငယ်လေးရယ်ချောတုံးလှတုံးပဲဒါပေမဲ့ငါတို့ကိုငဲ့ပြီးတော့အမေကယောက်ျားမယူဘူးအဖေကမိန်းမမယူဘူးအဲ့တော့သားသမီးတွေကမိခင်ဖေးအေးစသည်အားဖြင့်အဲ့တလို့သူတို့မိပါအောင်ပို့ချစ်တာပေါ့ဗျာအဲ့တလို့မှမဟုတ်ဘဲနဲ့ဟာငါအရွယ်လေးရှိတယ်နင်တို့ကငါ့ကိုအချိန်တိုင်ပုံကန်သွားမှာပဲနော်အဲ့တော့ငါ့ဘဝအားကိုးအားသာဖြစ်မဲ့ဥစ္စာစေးပေးမိဘူးစသည်အားဖြင့်ယူချင်တော့ကြံခံပြီးတော့ပြောကြတဲ့ဇကားတွေရှိတယ်ပေါ့နော်အဲ့တလို့ယူသွားပြီဆိုလို့ရှင်ကြံခဲ့တဲ့သားသမီးတွေဖို့နောက်တစ်ချိန်မှာဘာတွေဖြစ်မလဲငါတို့အမေကတနာရာကကြီးလိုက်တာကွာငါတို့ပြစ်ပြီးတော့ကလေးတငယ်လေးတွေအဖွားနဲ့ထားခဲ့တယ်အတော်နဲ့ထားခဲ့တယ်သူ့လင်နောက်ကိုကောက်ကောက်ပေါင်လိုက်သွားတယ်ဟာသူ့မိမနောက်ကိုကောက်ကောက်ပေါင်လိုက်သွားတယ်ငါတို့ကိုဖုတ်လေတဲ့ငပိရှိလေတော့မသိဘူးပြစ်ထားရက်တယ်ကွာဆိုသူ့ရင်ထဲမှာနာကြီးချက်တွေဖြစ်သွားတတ်တယ်အဲ့တလို့နာကြီးချက်ဖြစ်သွားလို့ရှင်အဲ့ဒီကလေးအဖိုးကစိတ်တန်ရရစိတ်တန်ရရရသွားရင်သူ့မိပါအောင်သူကစိတ်နဲ့ပြင်းမာပြီပြင်းမာပြီဆိုအဲ့ဒီကလေးတပွားစားအတွက်ကဝါလူမဖြစ်တော့မအေးဘူးဖေးကိုစော်ကားမိတဲ့အတွက်ကြောင့်အဲ့ဒီအတွက်ကြောင့်เนาะအဲ့တော့အရာလေးကဒါမေတ္တာလက်ဆောင်ဖြစ်ပြောပြရတာပါဘုသူ့ဘုံမှာရည်ရွယ်ပြီးပြောတာမဟုတ်ပါဘူးเนาะအဲ့တော့လောကမှာမိတ်ဆွေမှားနေလဲဟဲ့အောင်မင်းလောက်တာမှားတယ်ဟဲ့နေလောက်တာမှားတယ်အဲကို့ဆရာသမားမှားနေလဲဆရာခင်ဗျားလောက်တာမှားတယ်အဲเนาะအဲ့ဒါမျိုးပြောရရမယ်ကျွန်တော်မကောင်းရင်လဲကျွန်တော်ဒဲပြောเสียด่าတော့မကောင်းဟာเสียလို့မခေါ်ချင်အကူด่าတော့မကောင်းငါဦးလေးด่าတော့မကောင်းဘာကြီးด่าတော့မကောင်းဗျာဒီလိုလေးဆိုကောင်းမယ်ဒီလိုမျိုးအကြံဉာဏ်ပေးဒါကျွန်တော်လည်းအကောင်းသောအကြံဉာဏ်ဆိုကျွန်တော်လည်းလက်ခံပါဗောနော်ဒါအဲ့တော့လာမဲ့တစ်နှစ်တာမှာသီဝသနာပါလို့ထီထိုးခြင်းနဲ့ကြာတာပေးသားသမီးတွေကဘာတွေမြန်မြန်ဆဆအားပြုရမလဲဆိုလို့ရှိရင်ခွန်ကနန်းမြန်မြန်ပါတော့ဟာတွေကိုအကျိုးပေးစီပါတယ်အဲ့တော့ခုံကနဲ့မြန်မြန်ပါတော့ဟာတွေကိုအားဆိုင်ပြီးတော့လုံတဲ့ရွေးချယ်တင်ပါတယ်ညနာနေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာကတော့လာမယ့်နှစ်မှာသီလရှင်ကျောင်းများဆရာလေးများကိုမြန်မြန်ပံ့ပိုးကူညီလှူဒန်းပေးဖို့အရေးကြီးပါတယ်အဲ့လိုလှူဒန်းပေးမယ်ဆိုလို့ရှင်တော့လာမယ့်တစ်နှစ်တာမှာကံကတော့တူမတူအောင်ပါပဲတဲ့ဗျာကဲညအငြင်းခက်တွေအားလုံးနဲ့ပြပြပြသွားမှာပေါ့ဗျာကဲဘူးဆက်လက်ပြီးတော့တောက်ကြသားသမီးတွေအတွက်လာမယ့်တစ်နှစ်တာကံကြမှာလာမယ့်တစ်နှစ်တာမှာတောက်ကြသားသမီးတွေရဲ့ယင်ထဲမှာကိုကိုကိုကောင်းကောင်းမွန်မွန်ဖြစ်ဖို့လောကအလယ်မှာလူယိုသေးရှင်ယိုသေးအဲ့ဒါလိုဟာမို့အတတ်ပညာတွေအသိပညာတွေအဲ့ဒါလိုဟာမို့တိုးပွားဖို့ဖြစ်ထွန်းဖို့ရရှိဖို့တွေကိုပဲစဉ်းစားကြိုးစားအားထုတ်ခြင်းနဲ့စိတ်ဆန္ဒတွေစဉ်းစားမိတာမျိုးဖြစ်တတ်ပါတယ်မျောနဲ့တောင်းတရည်မှန်းချက်ကဘာတွေလဲဆိုလို့ရှိရင်လာမယ့်နှစ်မှာစိတ်ခံပစ္စည်းတွေအဖိုးတန်ကြောင်းမြေရတနာတွေအဲ့လိုအထက်တန်းကြကြတွေနဲ့ကြကြနတ်နတ်နေထိုင်ဖို့တွေကိုပဲမျောလင့်တောက်တာမိတာမျိုးစူတောင်းမိတာမျိုးတွေနဲ့ဂျုံတွေးရတတ်ပါတယ်ဖြစ်ပေါ်ရတတ်တယ်မမျောလင့်ဘဲနဲ့လာမဲ့တစ်နှစ်တာမှာတောက်ကြသားသမီးတွေဘယ်လိုဟာမို့ဂျုံမလဲဆိုလို့ရှင်တော့ငွေလေတော့အရန်ဝင်မယ်စူဆောင်တတ်ဖို့ပဲလိုတယ်ဝင်သမျှငွေကြီးလာမဲ့နှစ်မှာစူဆောင်တတ်ဖို့လိုတယ်အိမ်နေရာထိုင်ခင်းနဲ့ပတ်သက်ပြီးစိတ်တိုင်းမကြတာတွေတော့ဒီတိုင်းပဲထားလိုက်နော်ပတ်စံများများစုပါပတ်စံသည်အဓိကပါပဲနော်ငွေကြေးများများစုပါပတ်စံမရှိရင်စင်းရင်ပတ်စံမရှိရင်ဘယ်နေရာမှာသွားလို့မရဘူးနော်စိတ်ယုံတက်တဲ့အခါမှာပတ်စံမရှိရင်ទីတာပါလိမ့်မယ်လူနာကိုပြစ်ချမယ်နော်ခွေးမောင်းကလို့မောင်းထုတ်မယ်အဲ့လိုမျိုးတွေလောကမှာတပုံကြီးပါပဲတချို့နေရာတွေမှာကျင်နာတယ်တချို့နေရာတွေမှာကျင်နာမှုကင်းမဲ့တယ်အဲ့အဲ့အရာတွေနေမကောင်းတဲ့အချိန်ကြရင်ပြပါလိမ့်မယ်အဲ့ဒီအတွက်ကြောင့်မိတ်ဆွေတို့ပတ်စံများများစုဖို့အရေးကြီးပါတယ်ချစ်ချုပ်ပြီးတော့အငတ်ခံပြီးစုတာမဟုတ်ဘူးပုံမှန်လေးလှုပ်သွားပုံမှန်လေးစုသွားမယ်နော်ကဲစိတ်ညစ်စရာအနေနဲ့ကတော့လာမယ့်နှစ်မှာအားလုံးနဲ့ချစ်ခင်ခြင်းနဲ့တင်မြတ်ခြင်းနဲ့ရန်စကားမုံရမယ်ဖြစ်မျိုးမုံမဲ့စကားပြဿနာစကားအဲ့ဒါလို့ဟာမုံနဲ့ပတ်သက်လို့ရှိရင်ဘာတစ်ခုမှမပြောချင်ဘူးကြားလည်းမကြားချင်ဘူးသိလည်းမသိချင်ဘူးအဆိုးနဲ့ပတ်သက်ပြီးမြင်လည်းမမြင်ချင်ဘူးအဲ့ဒါလို့ဟာမျိုးတွေကိုကိုကိုလည်းကောင်းအောင်နေမယ်လူတစ်ပတ်သားကိုလည်းကောင်းအောင်ပြုပြင်ပေးမယ်ဆိုတော့စိတ်ဆန္ဒတွေကြောင့်လာမယ့်နှစ်မှာစိတ်ညစ်စရာတွေဖြစ်တတ်တယ်အဲ့တော့ကိုယ့်ရဲ့စိတ်နဲ့ပတ်ဝန်းကျင်နဲ့တထထဲမကြတာမျိုးတွေကြောင့်စိတ်ညစ်ရမယ်လို့ဆိုလိုခြင်းဖြစ်ပါတယ်လာမယ့်နှစ်မှာငယ်ရတဲ့သူများဖို့ကတော့ထူးထူးခြားခြားပေါ့နော်ကိုယ့်အပေါ်ကိုအဆဆရာမိခင်လို့ဖခင်လို့ဆွေမျိုးလို့အဲ့လိုကျင်နာယူရတဲ့ယူရတတ်တဲ့သူမျိုးတွေနဲ့
ူးစာပဲစုံတွေးရတဲ့ချစ်ချင်းမြတ်တာတွေအရေးပြီးခံရတာမျိုးတွေဖြစ်တတ်ပါတယ်။အောင်မြင်မှုအနေနဲ့ကတော့ကိုယ်ပိုင်စီးပွားရေးလုံးမဲ့လမ်းစာတွေကပို့ပြီးတော့ကောင်းပါတယ်။ပညာရေးမှာနည်းနည်းလေးကံညံ့ပြီးတော့စီးပွားရေးပိုင်းကိုလုံးဖို့လမ်းစာတွေအကောင့်ထဲတွေညံနေပွင့်လာအဲ့လိုဟာမျိုးတွေကြုံတွေ့ရပါလိမ့်မယ်။လာမယ့်နှစ်တစ်နှစ်တာမှတောက်ကြသားသမီးငယ်ရွယ်တဲ့သူများဖို့ပေါ့နော်။အဲ့တော့တောက်ကြသားသမီးအိမ်အောင်ရှင်များဖို့ကတော့မကြာခဏပြဿနာတက်တက်တယ်။အဲ့တော့ပြဿနာတွေခဏခဏဖြစ်တတ်တယ်။အဲ့တော့ဆယ်ရက်တစ်ခါလောက်ကိုပြဿနာတက်တက်တယ်။လာမယ့်နှစ်မှာတောက်ကြသားသမီးတွေကအိမ်အောင်ဘက်နဲ့ပတ်သက်ပြီးခိုင်ရန်ဒေါသဖြစ်တာပြဿနာတက်တာအိမ်အောင်ဘက်အပေါ်ကိုအလိုလိုနှိမ်ကြည့်မရတာအမုန်းပွားတာစသည်အပြင်မေတ္တာပြည့်စရာတွေအကြောင်းတွေဖန်တီးရတက်တယ်။ကိုယ့်ရဲ့အိမ်အောင်ဘက်ဥပဒေနဲ့မကင်းတဲ့အလုပ်တွေကိုလုပ်မိတာဥပဒေနဲ့ပတ်သက်ပြီးညှိစွန်းတာအဲ့လိုဟာမျိုးတွေဖြစ်တတ်ပါလေ။လာမယ့်နှစ်မှာကိုယ့်ယောက်ျားကိုယ့်ရဲ့အိမ်တော်ဘက်ကိုကြကြနနာပြောရမယ်။ဘယ်လိုပြောရမလဲဆိုလို့ရှိရင်ရှာရင်တော်တယောက်တည်းပဲရှာတာ။စားရင်ကျမတို့တမိသားစုလုံး။အဲ့တော့မြေကြီးပေါ့ကြီးငယ်ကြမယ်ဟာမျိုးတွေနဲ့ရှာမကြွေးပါနဲ့။လိန်ပြီးတော့လည်းရှာမကြွေးပါနဲ့။ခိုးပြီးတော့လည်းရှာမကြွေးပါနဲ့။အဲ့လိုမျိုးကိုယ့်ဘက်ကနေပြီးတော့အရာလေးတွေပြောပြပါ။နောက်ပြီးတော့ကိုယောက်ျားလမ်းမနေကိုမိမလမ်းမနေကြကြနနာအေးအေးဆေးဆေးလေးလေးလေးနဲ့ပြောပါမိမနေဒါတော့မှားတယ်ယောက်ျားဒါတော့တော်မှားတယ်အဲအဲ့လိုမျိုးသူမှားတဲ့အကြအရာလေးတွေကိုကြာကြနနာထောက်ပြဖို့အရေးကြီးပါတယ်အဲ့တော့ကောင်းအောင်ပြောတာလဲဒီပါဇက်ပါပဲဆိုးအောင်ပြောတာလဲဒီပါဇက်မိုးအောင်ပြောတာလဲဒီပါဇက်ပါပဲအဲ့တော့အရာအားလုံးနဲ့သိမြတ်ဖို့အရေးကြီးပါတယ်လာမယ့်နှစ်မှာပေါ့နော်အိမ်အောင်ရှင်မိတ်ဆွေများကဲအဲ့တော့အဲ့လိုမျိုးအိမ်တော်ကြီးတွေအစင်မပြေတာပြဿနာပေါင်းစုံတက်ပြီဆိုလို့ရှိရင်တော့ချိုးချီထားသောတရဝါများကိုဘေးမဲ့လွတ်ချင်းအဖြစ်အဲ့အညံ့အခိုက်အကျက်တဲတွေကနေလွတ်မြောက်သွားပါလိမ့်မယ်လေဗျာကဲထီဝါသနာပါလို့ထီထိုးခြင်းနဲ့တောက်ကြသားသမီးတွေလာမယ့်နှစ်တစ်နှစ်တာမှာဆိုလို့ရှိရင်တော့ကားတွေနံပါတ်တွေကကို့အတွက်ကောင်းကျိုးပြုပါလိမ့်မယ်လေဗျာညံတာတွေပြေပျောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးအစားအစာအသုံးဆောင်ပစ္စည်းများကိုလှူဒန်းမယ်ဘလို့သင့်တော်တဲ့နေရာမှာလှူဒန်းပေးပါအဲ့ဒီတိုင်းလေးလုပ်ပေးပါအဲ့ဒါဆိုလို့ရှင်တော့လာမယ့်တစ်နှစ်တာမှာတောက်ကြသားသမီးတွေအတွက်ညံ့ကြက်တွေအားလုံးပြေပျောက်ပြီးကောင်းကျိုးချမ်းသာရရှိပါလိမ့်မယ်လေဗျာအခုဆက်လက်ပြီးတော့2023တစ်နှစ်တာမှာစနေသားသမီးများအတွက်လာမယ့်နှစ်တစ်နှစ်တာမှာစနေသားသမီးတွေရဲ့ယင်ထဲမှာလူနေမှုအစင်တန်းမြင်မအောင်အုပ်စားပစ္စည်းတွေနဲ့ပတ်သက်ပြီးကြကြနနာစူးစောင်းမှုရအောင်မကုံသင့်တာမကုံအောင်ကက်စီနဲမဲ့ချိုးချမ်းမဲ့ချွေတာမဲ့စူးစောင်းမဲ့ဆိုတော့အကြောင်းအရာတွေကိုလာမယ့်နှစ်တော့ငါလုပ်ဖြစ်အောင်လုပ်မယ်ဆိုတော့အားခဲတာမျိုးစဉ်းစားမိတာမျိုးတွေဖြစ်တတ်ပါတယ်လာမယ့်နှစ်တစ်နှစ်တာမှာမျှော်လင့်တောင်းတရည်မှန်းချက်ကပါလဲခရီးတွေသွားမယ်မရောက်ဘူးတဲ့နေရာတွေအဲ့တော့အောင်မြင်ဖို့အဲ့ဒီနေရာမှာသွားပြီးစီးပွားရှာမယ်အလုပ်တွေစူးစမ်းပြီးတော့လုပ်မယ်ပြီးတဲ့အခါမှာကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်ရှိတဲ့နေရာမှာတခါပြန်လာပြီးတော့အကောင့်တွေပုံမယ်ဆိုတော့အကြောင်းအရာတွေကိုလာမယ့်နှစ်မှာလုပ်ကင်ရတာစဉ်းစားတာအားခဲတာတာဆူတာမျိုးတွေနဲ့အချိန်ကုန်သွားတတ်တယ်နော်ဖြစ်တတ်တယ်ပေါ့အခုမမျော်လင့်ဘဲနဲ့လာမယ့်တစ်နှစ်တာမှာဘယ်လိုဟာမျိုးကြုံလဲဆိုလို့ရှိရင်လူတွေကကိုယ့်ကိုချုပ်ချယ်တာအပြစ်ပြောတာအဲ့တော့စကလုံးအနေနဲ့ပတ်သက်ပြီးကိုယ်ရုံးမထွက်နိုင်အောင်ချီနှောင်တာအဲ့လိုဟာမျိုးတွေဖြစ်တတ်တယ်။လာမယ့်နှစ်တစ်နှစ်တာမှာအကြံဉာဏ်တွေကောင်းပါလျက်နဲ့ကိုယ်မှာလုတ်ပိုင်ခွင့်တွေညော့နေတာလုတ်ပိုင်ခွင့်တွေမရတာအဲ့လိုဟာမျိုးတွေဖြစ်တတ်ပါလေ။အဲ့တော့ကိုကကြကြနနာစဉ်းစားမယ်။ကိုယ့်ရဲ့ကောင်းသောအတွေးခေါ်တွေကိုထုတ်နိုင်အောင်ကြိုးစားမယ်လာမယ့်နှစ်မှာပေါ့နော်။ကဲစိတ်ရစရာလေးနဲ့လာမယ့်နှစ်မှာဘာတွေဖြစ်တတ်တယ်လဲဆိုလို့ရှင်တော့ပဝင်းခြင်းကြောင့်အိမ်ဒီနာခြင်းကြောင့်ကိုယ့်ရဲ့လုပ်ဖို့ကိုင်းပဲကြောင့်ကိုကူညီခဲ့တဲ့သူတွေကြောင့်အဲ့လိုဟာမိုးတွေကြောင့်ကိုမှစိတ်တော့ကရောက်ရတာမျိုးစိတ်ညစ်စရာတွေဖြစ်တတ်တယ်။ကိုကြောင့်တော့မဟုတ်ဘူး။တစ်ဖက်လူကြောင့်ကိုမှရောပြီးစိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်။သူတို့ကြောင့်ကိုမှနာမည်ကိုယ်စားလေးညှိုးညွှန်းလာတာသူတို့ကြောင့်အောင်မြင်သင့်တယ်လို့မအောင်မြင်တာအဲ့လိုဟာမျိုးတွေအတွက်စိတ်ဆင်းရဲစရာမျိုးတွေဖြစ်တတ်ပါတယ်။ငယ်ရွယ်တဲ့စနေသားသမီးများဖို့ချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအလိန်ညာတွေခံရတတ်တယ်။ဒါပေမဲ့ဘဝမှာသူမတူအောင်အောင်မြင်မှုကြီးကြီးမားမားငယ်ရွယ်ငယ်ငယ်ရွယ်ရွယ်နဲ့လမ်းစာတွေပွင့်လန်းတာမျိုးအကြံဉာဏ်ကောင်းတွေရရှိတာမျိုးနောက်မဆုတ်သောဇွဲလုံးလာဝရိယနဲ့ကြိုးစားရတာမျိုးတွေကြုံတွေ့ရတတ်ပါတယ်အဲ့တော့လာမယ့်နှစ်မှာအတတ်ပညာပိုင်းနဲ့ပတ်သက်လို့ကတော့ကိုယ်ပိုင်စီးပွားရေးလုပ်ချင်တဲ့သူတွေအတတ်ပညာတစ်ခုခုသင်ယူချင်တဲ့သူတွေအဲ့လိုဟာမျိုးတွေအတွက်ကတော့အင်မတန်ကောင်းပါတယ်
ဲ့တော့ပညာရေးနဲ့ပတ်သက်လို့လိုရတော့လာမယ့်နှစ်မှာစနေသားသမီးတွေဟုတ်နည်းနည်းလေးကန့်ခေတာမျိုးကြုံတွေ့ရတတ်တယ်ပညာရေးကိုစိတ်ဝင်စားပဲနဲ့စီးပွားရေးဘက်ကိုစိတ်ဝင်စားတာမျိုးမိမိဝါသနာပါသောအရာတွေကိုပဲဒီဇိုင်းမမဲ့လောက်ပိုင်းခြင်းနဲ့စိတ်ဆန္ဒတွေဖြစ်တာမျိုးဖြစ်တာပါလေချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့ပြန်ပြောပြမယ်လိန်ညာခြင်းတွေခံရတတ်တယ်နော်ကဲအိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့လာမယ့်နှစ်မှာတုံးနဲ့တူခက်ရန်တော်သားသေးဖြစ်တာနောက်ပြီးတော့ယံအန္တရာယ်တွေကြီးကြီးမားမားတွေကြုံတွေ့ရတာငြင်းချမ်းမှုမရှိတာအဆိုးပေါ်အဆိုးဆင့်အပူပေါ်အပူဆင့်တာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒီအတွက်ကတော့ခလေးတငယ်တွေကိုပျော်ရွှင်အောင်ကိုယ့်ဘက်ကတတ်နိုင်သမျှတတ်နိုင်တဲ့ဘက်ကနေပြီးတော့လှုပ်ကင်ပေးဖို့အရေးကြီးပါတယ်အဲ့ဒါလို့ခလေးတငယ်တွေပျော်ရွှင်ရင်ကိုယ့်အတွက်လည်းနမိတ်ကောင်းတာပေါ့ကလေးတွေပျော်ရွှင်နေတာတွေ့ရင်ကိုယ့်အတွက်လည်းလက်ပွင့်တာပေါ့ကံကောင်းတာပေါ့အဲ့တော့ကလေးတွေကိုစိတ်ညစ်အောင်စတာမျိုးမလုပ်ပါဘူးကလေးတွေကိုငူအောင်စိတ်အနှောက်အယှက်ဖြစ်အောင်ကြောက်အောင်လန့်အောင်လှုပ်တတ်တဲ့သူမျိုးတွေဒီဘဝတသက်တာဆိုဆင်းရဲမွမ်းမသလိုကံခေတာမျိုးဖြစ်တတ်တယ်လူမုံညတ်တတ်ပါတယ်ကလေးတငယ်တွေကိုပြုတ်အောင်ချစ်အောင်ကလေးတွေကိုချော့မြူတတ်တဲ့သူတွေကဘယ်နေရာတော့တော့စမ်းပွင့်နေလူချစ်လူကင်ပေါ်များတယ်အန္တရာယ်ဒုက္ခဘယ်တော့မှမကြုံမနဲ့အပြင်ကိုသူတို့ရဲ့ဘဝမှာကံကောင်းတာမျိုးတွေတော်တော်များများတွေ့ရပါတယ်เนาะအဲ့တော့ဒါကတော့ဒီဥစ္စာတော့ဒါရေရရာနဲ့မဆိုင်ဘူးပေါ့เนาะကိုယ့်ရဲ့အပြုမောငါးကလေးတွေကို၆တလားလှန့်တလားကလေးတွေကိုရိုက်တလားချိန်ဆဲတလားကလေးတွေကိုဘယ်လိုမှဟာမျိုးလုပ်တလဲစုံမတာနဲ့တူတလားကလေးတွေကိုနိုင်တဲ့စီနေလှုပ်တာနဲ့တူတလားအဲ့လိုဟာမျိုးကိုကိုကိုပြန်လဲဝေဖန်မှားနေချက်ချင်းပြန်ကိုကိုကိုလည်းအာမနာနဲ့เนาะကဲလာမယ့်နှစ်လို့နှစ်မျိုးမှာစနေသားသမီးတွေအတွက်အကျိုးပေးတော့ထီကနန်းများလာမယ့်နှစ်တနှစ်တာလုံးမှာအယူတွေရဲ့စကားအယူတွေရဲ့အတိတ်နှမိတ်ကိုကောက်ချင်းအပြင်ကို့အတွက်အကျိုးပေးတော့ကနန်းဖြစ်သွားပါလိမ့်မယ်ညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့လာမယ့်နှစ်တနှစ်တာလုံးမှာတော့ငားများများလှုပ်ပေးပါဘေးမဲ့သရဝများများလှုပ်ပေးခြင်းအပြင်ကို့အတွက်အငင်းခက်တွေလည်းအားလုံးပြပြမယ်ကောင်းကျိုးချမ်းသာဖြာဖြာလည်းရရှိပါလိမ့်မယ်လို့ပြောရင်ကျွန်တော်ကျော်စိန်ဖန်ရဲ့2023ခုနှစ်တနှစ်တာကာလပတ်လုံးအတွက်ခုနှစ်သားမိတို့အတွက်ဟောပြောမှုဒီမှာပဲညီကုန်းချုပ်ပါပြီကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992553308ပါပဲဘေးဒင်ဟောပြောချိန်ကတော့နေ့လယ်7နာရီကနေညနေ3နာရီပြည့်မှဖြစ်ပါတယ်ကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုယ်စိတ်မြဲပါစေကြာရောက်မဲ့ဘေးစိုးရန်စိုးအန္တရာယ်စိုးစိတ်ညစ်စရာပူပင်သောကာလမှာလည်းကင်းဝေးပြီးတော့အသက်ရှူတိုင်းရှူတိုင်းလာပါရွှင်လန်းပါစေဥစ္စာပစ္စည်းတိုးပါစေတစ်ချက်ပြုံးတိုင်းတစ်ခါလှပါစေเนาะ